ခြားတစ်ဖက်ကားလေးကဒီဟာကိုလေးတယောက်ပြတာပါတော့ဒါဒီမလေးမူးတိတ်သားကိုယ်တိုင်ဖိတ်ထားလို့ဆိုတော့အဲငါတက်ပြတာပါသူနဲ့ကိုနဲ့ကလည်းရှေ့ဟိုပိုင်ရှိတယ်မကျူးကျော်ပါလဲလို့စုံထားတော့လေအဲဒါသူကဖိတ်ထားတက်ပြတာပါဘို့သူတို့ကဟိုပထမဟာတော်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 လေး online မှာဟိုဖြစ်သွားလိုက်တယ်အဲ့ဒါစိတ်ဝင်စားပြီးတော့ဒီကားထဲမှာမူးတိတ်သားကလည်းသူကလည်းဟိုသတင်းပုံစံချိန်ထားတယ်လေအဲမတူတဲ့ character ပွဲပြောင်းသူကလုံးဝရောက်ချက်လုံးလုံးဖြစ်အဲဒါကြောင့်အဲ့ဒါလည်းစိတ်ဝင်စားတယ်ပြီးတော့သူတို့နှစ်ယောက်ကြည့်လိုက်လို့ရှိရင်ပွဲထွက်လာဟိုကအဖြူလေးသူကအညိုစင်လေးဆိုတော့လေအညိုစင်မှသူရောက်ချက်လုံးပုံစံလေးဆိုတော့ကားလေးကလည်းပြီးတော့တော်တော်လေးကောင်းမယ်ထင်တယ်ဟုတ်အဲ့ဒါကြောင့်ကျွန်တော်ပြောပြနေတာအဓိကအမှကျွန်တော်သိချင်တဲ့အကြောင်းကဘယ်လိုပြောမလဲအယောက်ျားမင်းကလေးကြီးအဲ့လိုမျိုးဟိုမြစ်တာရှိပြီးတော့ယောက်ျားလေးတယောက်ဝင်လာတဲ့ခါမှာဘယ်လိုဆုံးဖြတ်ချက်ဖြစ်သွားလဲပြီးတော့ဘသူကပူချစ်လဲဆိုတာအဲ့ဒါလေးကိုကျွန်တော်အဲ့ဘိုင်းလေးကိုကျွန်တော်စိတ်ဝင်စားတယ်ပေါ့ဟုတ်အာဒါဟိုအရင်ခေတ်စားလာပါတယ်ကျွန်တော်အနေနဲ့ကျတော့ဒါဟိုအဲ့ဒါရိုက်ဖို့တော့အများကြီးလိုအပ်မှထင်တယ်ဟိုတကယ်လို့ကိုင်တာဟိုအဖြစ်တော့အမှုပညာဆိုအကုန်လောက်ကပါပဲလေဒါပေမဲ့ဟိုပြောတာအဲ့လိုပုံစံမျိုးအရင်ခက်တယ်ကြာတကယ်ပေါ့လားတိုးဆောင်တဲ့ခါလဲဟိုတော်လေးခက်ခဲတယ်လေအဲ့လိုမျိုး GN တို့ BN တို့ကတရားတော့ကမစီမိနေပါမမိလို့ရှိလို့ရှိရင်ပိတ်သက်တွေပြောစရာဖြစ်ဟုတ်ပြန်ရရမယ်ဆိုအဲ့လိုမျိုးတော့ကျွန်တော်မရွေးချယ်တာဟုတ်ကျွန်တော်အဲ့လိုမျိုးကျွန်တော်မစဉ်းစားနိုင်ဘူးအဲ့လိုမျိုးအဲ့လိုမျိုးတော့ကျွန်တော်မတွေးတတ်ဘူးကျွန်တော်ကိုယ်တိုင်ရဲ့ဒီ character ကိုဒီလို character အရင်ဘယ်လိုကြောက်လဲကြောက်တယ်ပြီးတော့ဒီ character အရင်လဲဟိုဟာဖြစ်တယ်လေအရင်လဲခက်ခဲတော့ကျွန်တော်ကိုယ်တိုင်ကိုဒီ character ရလို့ရှိရင်အဲ့လိုမျိုးလောက်ပါနည်းနည်းလေးတာဝန်ကြီးတယ်ပေါ့နော်ဟုတ်ဒါမဲ့လဲဟိုတကယ်လို့ character ဟိုဟာဖြစ်နေရိုက်ရပါပဲလေတေချာစူးစမ်းလေ့လာပြီးတော့ရိုက်ရပါတယ်ဟုတ်အရင်တော့ highlight ဆိုးနဲ့စုံမှုရဲ့โซยเนี่ยอ่ะจนเนี่ยว่า2000ลงแรกนี่ก็บ่ลงแรกนี่ๆๆเราชีบีตูเนี่ยอาชาตะเบ็ดสุดแล้วกานี่มาซုံมุเลยอ่ะเราตะคันได้ไอ้กาโซยเนี่ยซีอ่ะโซยยังยีตูเนี่ยกูเนี่ยสมมุติว่าตูอึดๆๆไปชาตูอ่ะญาติเบ็ดสุดยาวๆชอบผิดๆเลยอะยังเข็มกองโซยเนี่ยอ่ะแมตตยานี่บ่ตูเนี่ยก็ชีมาไอ้อะตอก็โซยเนี่ยไอ้ตะละนี้บ้าบ่เนาะตูเนี่ยก็ซုံมุเลยบ่ဘူဒိတာနဲ့ဆက်ဆာချင်းနဲ့ဘူဒိတာနဲ့ကြတော့ကျွန်တော်နဲ့ကဒီဇလန်းနဲ့ဆိုင်တဲ့ကိုကိုမောင်ဆိုတဲ့ကားလေးမှာအဲကျွန်တော်ရဲ့မူးထိတ်ထားရယ်ပြီးတော့ကိုငိမ့်တော်ရယ်မက်လီဒီကျော်ခါရယ်ဖုံးမွေးနေအဖေကဖုံးကဖုံးနေလာရယ်ဆွဲမဲ့တင်စားရယ်ပေါ့နော်အဲကျွန်တော်ကရက်ဆိုင်ဆိုတဲ့ကားလေးဒါပထမဆုံးဟာသကားလေးကျွန်တော်ဆက်ဆုံတာပေါ့နော်သူလည်းသူ့ရဲ့ပထမဆုံးပဲကျွန်တော်ရဲ့ပထမဆုံးပေါ့သူတို့ဟာလေးကလေးဟိုဒီဟာမလွင့်ခင်တည်းကရှိမှာအရန်ဟောပါသေးတယ်လေ online မှာမအောင်လေတိပါပါအဲ့ဒီကစိတ်ဝင်စားတာဒီကသူ့ရဲ့သဘင်ကေးပေါ့အဲ့ဒီပိတ်သက်တွေချစ်မယ်လို့လဲအဲဟိုမျောလိမျောလိပါတယ်ဟိုကြိုက်တယ်ကြိုက်ကြမှာပါလို့ဆိုတော့စကားလေးကလည်းစိတ်ဝင်စားလို့ကောင်းတယ်လေသူတို့နှစ်ယောက်ဆိုလဲကွက်ထွက်နေတာဟိုအညိုစင်နဲ့အဖြူလေးအဲ့လိုမျိုးလေးပြီးတော့စကားလေးက drummer လေးတွေရောပါတယ်ပြီးတော့အဲ့လိုနည်းနည်းဟို click click ပေါ့နော်ခဲတကယ် click click ချစ်မဲ့ခိုင်းလို့လဲပါတယ်သူအင်တာဗျူးလာဆိုတော့တော်တော်ဆော့ဆော့နန်းနေကြအဲ့ဒါလေတော်တော်လေးကိုကကြည့်တော့အသေးရရသူတို့အင်တာဗျူးတွေတက်လာတာမသိဘူးရတာမိတော်မိဘူးအဲ့ဒါကျွန်တော်အဲ့ဒါမန်းလေးမှာကျွန်တော် mistake ကရိုက်ရချင်ပါသူတို့ကသူတို့အဲ့ဒါတက်လာတော်တော်ရှင်နန်းနေကြကိုတော်ဘေးကကြီးချက်သိမ်းတာအခုနောက်ပိုင်းတော့ character ကိုတဲ့စင်းနေပါဖြစ်ပေါ့နော်ကျွန်တော်စူးစမ်းနေပါရှစ် character တွေနဲ့အဲ့လိုမထက်အောင်တော့ကျွန်တော်တော်တော်များကျွန်တော်ဟိုအဲ့လိုမသိကြဘူးဝန်နေစရာကောင်းတဲ့ခံတိုးဆောင်ရတာမြားအခုတော့အဲ့လည်းအလိုဘတ်မဘီနေဘက်တွေကျွန်တော်သွားခြင်းလို့အဲ့တွေကျွန်တော်အခုပြင်ဆင်လို့ပေါ့။ဒီစလုံးသားခြားတစ်ဖက်ကားလေးပြိတိုက်လဲချိန်နေသိမ့်တယ်လို့ယူပါရတယ်။အဲ့တွေကျွန်တော်တို့ဆက်မအားပေးကြပါဦးလို့ချစ်ပါတယ်။